မင်္ဂလာနက်ခင်းပါရှင်သတင်းစာဖတ်တဲ့စီစဉ်ကနေကြိုဆိုလိုက်ပါတယ်ကျမကမိတ္တချမ်ပါကျမခိုင်ပန်းလူပါရှင်ဟုတ်ကဲ့ပါဒီနေ့သတင်းစာတွေထဲမှာဆိုရင်ကျမဒီနေ့စံတော်ချိန် ဒီမြန်မာနိုင်ငံမှာဒီသမိုင်းကြံခဲ့မဲ့
အရာတစ်ခုအဖြစ်သူတို့ထင်ကြအောင်ဆိုပြီးတော့ဒီအစီရင်ခံစာကိုထုတ်ပြန်ရခြင်းဖြစ်တယ်ဆိုပြီးတော့ပြောဆိုထားတာကြီးလည်းရှိပါတယ်ဒီနောက်ထပ်သတင်းတစ်ခုအမှတ်ပြပြလိုက်မယ်နော်ဒါကတော့အခုတော်တော်ခရရိုက်နေတဲ့ကိစ္စလေးပါဒီအစိုးရဒီဝန်ထမ်းနေအငြင်းစားဝန်ထမ်းနေမြေကွက်တွေပြီးနေရဆိုတဲ့အတွက်အလူရရှောင်နေကြတဲ့အခြေအနေပေါ့နော်အဲ့ဒါတွေကမှားယွင်းနေလားမှန်ကန်နေလားဆိုတာဘယ
ဒီသတင်းကမှားယွင်းနေတဲ့အတွက်ရန်ကုန်တိုင်းအစိုးရကြီးညာသွားမယ်ပေါ့နော်ဒါတော့သွားရှောင်နေတဲ့သူတွေဘယ်လိုဆက်လုပ်ကြမလဲတော့မသိဘူးပေါ့နော်ဒီသတင်းကတော့မှားယွင်းနေရေဆိုပြီးတော့ဒီမှာပြောဆိုထားတယ်အထက်မှာပါပြောထားလဲဆိုတော့တစ်ချက်ကြည့်လိုက်မယ်နော်ဒီမှာအငိမ့်စအစိုးရဝန်ထမ်းတွေတွင်မြေကွက်ချပေးမယ်ဆိုတဲ့တဲ့သတင်းကြောင့်ရန်ကုန်စာတိုက်ကြီးပေါ့နော်ရန်ကုန်တိုင်းဒေသကြီ
ီတိုင်းဆိုရအဖွဲ့ကပြောဆိုလိုက်တာပါเนาะဒီမှာပြောထားတာကိုမြေကွက်ချပေးမဲ့ကိစ္စကတဲ့မဟုတ်မှန်ကြောင်းကိုရန်ကုန်တိုင်းတရားရုံးအစိုးရအဖွဲ့ကတရားဝင်ထုတ်ပြန်ကြေညာပေးမယ်ဆိုပြီးစွမ်းအင်ဝန်ကြီးဌာနကဦးကျော်စုကပြောဆိုလိုက်တာပါဒီသူတို့ဒီမြေခွက်လျှောက်တာကဘာမှလျှောက်ကြလဲဆိုရန်ကုန်စားလိုက်ကြီးမှာပေါ့နော်ဇန်နဝါရီ1ရက်နေ့နောက်ပိုင်းကနေစပြီးတော့လာလျှောက်တာကတဲ့အခုလူဦးရေရာကနန်းကနေထောင်ကနန်းအများကြီးရှိနေရပေါ့နော်တော်တော်လေးဒီဟာကိုလူတွေကဟိုပါပြပါပြလို့လဲဆိုမြန်မာနိုင်ငံမှာကမြေဒီအိမ်ပိုင်ဆိုင်မှုပေါ့နော်မြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့လူတိုင်းကလူချင်းနေကြတချို့ဆိုလို့ရှိရင်အိမ်မပိုင်တဲ့သူတွေပဲဒီအခန်းကားနေတဲ့သူတွေကတဖြည်းဖြည်းနဲ့မြင့်တက်နေတဲ့အချိန်လေးပေါ့နော်ဒီသတင်းကြားတဲ့အခါကျတော့လူတိုင်းပါပဲဖြစ်ဖြစ်စိတ်ဝင်စားကြတယ်အဲ့ဒီအတွက်သူတို့သွားလျှောက်တာပေါ့နော်ဒါပေမဲ့ဒီကိစ္စကတော့ဒီမှာမှားယွင်းနေတာဖြစ်ပါတယ်အဲ့ဆိုရင်ဒီသတင်းကမဟုတ်ဘူးဆိုလို့ရှိရင်ဘလို့ဒီသတင်းတွေကထွက်လာပြီးတော့သူတို့ကလျှောက်နေကြတာလေတကယ်ပဲလျှောက်ထားသူအရန်များလာတဲ့အတွက်အစိုးရအဖွဲ့ကမဟုတ်ဘူးဆိုပြီးတော့သတင်းထုတ်ပြန်လိုက်တာလားဆိုတာကတော့တစ်ချက်ပြန်လဲစောင့်ကြည့်ရမှာပေါ့နော်ဘာဖြစ်လို့ဒီသတင်းတွေကလူတို့တဲကိုပြန့်နှံ့နေရတာလေလူတွေကဘာဖြစ်လို့စိတ်ဝင်စားမှုအရင်မြင့်တက်နေရတာလဲဆိုတော့ပြန်ကြည့်ရမှာပါဒီမြေခွက်လျှောက်ထားသူတွေကတဲ့လာရောက်လျှောက်ထားသူတွေကပင်စင်စားတွေလည်းညားတယ်ပေါ့နော်ဒီအစိုးရဝင်တဲ့ပင်စင်စားတွေလည်းညားတယ်သူတို့ကတော့ဒီမျောလင်းချက်နေနဲ့သူတို့လာလျှောက်ကြပဲပေါ့နော်ဒါပေမဲ့အခုလက်ရှိအချိန်ဒီမှာမဟုတ်ဘူးဆိုပြီးတော့ပြောဆိုလိုက်တာပါဒီမှာတကြောက်ကပြောထားပါတယ်တဲ့ကန်ဆမ်းမိုက်လိုက်တယ်လို့ပေါ့တဲ့ရတာလည်းကန်ကောင်းတယ်တဲ့မရတော့လည်းမရဘူးပေါ့ဆိုပြီးတော့သင်္ကန်းကျုံမြို့နယ်မှာလာရောက်လျှောက်ထားသူတယောက်ကဒီမှာပြောဆိုထားတာပါဒီမှာမြေခွက်လျှောက်လို့ရှိရင်သူကဒီမှာအတိအကျတော့ပြောထားတယ်ဖာလီလူလဲဆိုတာပေါ့နော်ဒီမြေခွက်လျှောက်မဲ့သူကတဲ့တကောင်စင်းမိတ်တူတဲ့ပင်စင်စာအုပ်မိတ်တူနဲ့မှတ်ပုံတွေမိတ်တူတို့ကိုတဲ့ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျုပ်ဦးမြင့်စွေထံကိုလိမ့်မှုပြီးတော့လျှောက်ထားရတယ်ဆိုပြီးမြေခွက်လာရောက်လျှောက်ထားတဲ့အငင်းစာဝန်ထမ်းတဦးထံကသိရတာပေါ့နော်ဒီရန်ကုန်တိုင်းဝင်းကြီးကျုပ်စီကိုကိုယ်တိုင်လျှောက်တယ်ဆိုပြီးတော့သတင်းတွေထွက်လာတယ်ဆိုတော့ဒီအစိုးရအဖွဲ့ကသဘောတူညီချက်မပါဘဲတော့ဒါမထွက်လာနိုင်ဘူးပေါ့နော်အခုလက်ရှိမှာလျှောက်တဲ့သူတအားများနေလို့ပဲဒီဟာမဟုတ်ပါဘူးလို့ပြောလိုက်တာလားတော့လည်းမပြောတတ်ဘူးပြီးတော့အခုအမားတို့သိရတာဆိုလို့ရှိရင်ရွှေပြည်သားဘက်ပေါ့နော်ရွှေပြည်သားဘက်မှာဆိုလို့ရှိရင်ကွက်တစ်တွေရိုက်ပေးမယ်ဆိုပြီးတော့မြေယာရောင်းချမှုတွေလည်းအရန်များနေတဲ့အခြေအနေတခုပေါ့နော်ဒီပြည်သူတွေရဲ့မြေယာလိုအပ်ချက်ပေါ့နော်တိုက်တာဥွေလိုအပ်ချက်ကိုဒီအစိုးရကအခုအစိုးရတင်မလုံးနိုင်ပေးနေတော့အစိုးရကဘယ်လိုဖော်ဆောင်ပေးမလဲဆိုတာလည်းဆက်လက်ဆောင်ကြည့်ရမှာပါရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။နောက်ထပ်သတင်းတစ်ခုနည်းနေအောင်ညီမလေး။နောက်ထပ်သတင်းတစ်ခုနည်းနေညီမဒီ 7-day ကသတင်းလေးတစ်ခုကိုဖတ်ပြကြမှာ။ဒီဟာစာမျက်နှာသုံးပါပါတဲ့သတင်းလေးပါ။အစိုးရကဆောင်ရွက်ပေးမယ်လို့ဂရီးပြူထားတဲ့လုပ်ငန်း900ကျော်ပယ်ဖျက်ပေးရန်တောင်းဆိုမှုကိုလွှတ်တော်ကသဘောမတူဆိုတဲ့သတင်းလေးပါ။ဒီအစိုးရကရဲဆောင်ရွက်ပေးမယ်ဆိုပြီးတော့လွှတ်တော်ကိုအတည်ပြုထားတဲ့လုပ်ငန်း924ခုကိုပယ်ဖျက်ပေးဖို့ဒီအောင်စုအစိုးရအဖွဲ့ကတင်ပြခဲ့ပေမဲ့လည်းပယ်ဖျက်ရေးကိစ္စကိုသဘောမတူဘဲနဲ့မှတ်တမ်းတင်ထားရှိကလာမဲ့အစိုးရလက်ထက်မှာဆက်လက်ဆောင်ရွက်သွားမယ်ဆိုပြီးပြည်သူ့လွှတ်တော်ကဆုံးဖြတ်ချက်ချလိုက်တာဖြစ်ပါတယ်။ဒီဇန်နဝါရီ18ရက်နေ့မှာပြုလုပ်ခဲ့တဲ့ပြည်သူ့လွှတ်တော်စီဝေးမှာအစိုးရရဲ့အာမခံချက်တွေ၊ဂရီးနဲ့တာဝန်ခံချက်တွေကိုစီစီကော်မတီကတင်သွင်းတဲ့ဒုတိယကြိမ်မြောက်စီရင်ခံစာမှာအထက်ပါလုပ်ငန်းဆောင်ရွက်မှုနဲ့ပတ်သက်ပြီးတော့လွှတ်တော်ကိုသူကတင်ပြခဲ့တာဖြစ်ပါတယ်။ဒီလုပ်ငန်းတွေဆိုရင်လည်းဘဏ္ဍာငွေမရရှိခြင်း၊နှိရှိလုပ်ကံရတဲ့လုပ်ငန်းတွေဖြစ်တဲ့2015-2016ဘဏ္ဍာနှစ်အတွင်းအပိသက်မဆောင်ရွက်နိုင်ခြင်းစတာတွေကြောင့်ဒီလက်ရှိအစိုးရလက်ထက်မှာပြည်စည်းအောင်ဆောင်ရွက်နိုင်ခြင်းမရှိတာတွေကိုဒီလာမဲ့ပေါ့နော်စိုးရတဲ့လက်ထက်မှာသူကဆက်လက်ပြီးတော့ဆောင်ရွက်ဖို့ပေါ့နော်တင်ပြသွားမယ်ဆိုတဲ့သဘောထားပေါ့နော်ဟုတ်ပါတယ်သူဒီလွှတ်တော်မှာပေါ့နော်ဒီမှတ်တမ်းဖြစ်ထားရှိမယ်ဆိုတဲ့ကိစ္စတွေအကုန်လုံးကနောက်တက်လာမဲ့လွှတ်တော်အသစ်မှာဒီကိစ္စတွေကိုပြန်ပြီးတော့ထည့်သွင်းစဉ်းစားရမယ်ထင်နေပါโอเคဒါနဲ့ပတ်သက်ပြီးတော့ဒီပြည်သူ့လွှတ်တော်ကိုယ်စားလှယ်တူကပြောထားတာပေါ့နော်အစိုးရကတဲ့ဂရီးဖြတ်ဖို့တင်ပြလာတာဟာလွှတ်တော်ကိုယ်စားလှယ်တွေရဲ့လုံဆောင်ချက်တွေကိုအစိုးရကရိုက်ချိုးသလိုဖြစ်နေပါတယ်တဲ့အစိုးရပြောင်းတာကြောင့်ဂရီးတွေဖြတ်မယ်ဆိုရင်နောက်အစိုးရတက်လဲဒီလိုပဲလုပ်လို့ရတယ်လို့ထင်သွားနိုင်တယ်ဆိုပြီးတော့
Quan Hei Mei San Nan ga Pi Du Lut Daw Ko So Le Daw Nan Hwan Lu ga Pyo So Lai Da Ba Ho Da Ga Daw Di Lut Daw Ta Dan Ga Ni Ka La Twin Ma Bo No A So Ya Ga Saung Ya Pe Ka De Kri Pyu Tha Ka De Lung Ngan Ba 3144 Ku A Na De Lung Ngan Ba 3065 Ku Da Pi Si Ka De So Pi Yo အစိုးရဖွဲ့ကလည်းအကြောင်းပြန်ခဲ့တယ်ဆိုပြီးအစည်းအဝေးခန်းစာမှာဖော်ပြထားတာတွေ့ရပါတယ်ဟုတ်ပါတယ်တချို့စီမံကိန်းတွေကတကယ်လိုအပ်လို့လုပ်တဲ့စီမံကိန်းတွေလည်းရှိတယ်လို့မလိုအပ်ပဲလုပ်တဲ့စီမံကိန်းတွေကလည်းအများကြီးရှိနေရပါတော့ဒီမှာလွတ်တော်ကိုယ်စားလှယ်တချို့ကတော့ဒီစီမံကိန်း900ကျော်ပေါ့နော်လုပ်ငန်းမလုပ်နိုင်တဲ့ဟာတွေကိုဖြတ်သိမ်းလိုက်ဖို့အတွက်စတင်ခဲ့တယ်ဒါပေမဲ့လွတ်တော်ကတော့မှတ်တမ်းဖြစ်ပေးထားရှိမယ်ဆိုပြီးတော့အကြောင်းပြန်ခဲ့တယ်ပေါ့နော်ဒီမှတ်တမ်းကတော့နောက်တက်လာမယ့် NLD အစိုးရလက်ထက်မှာဒီလွတ်တော်ပေါ့နော်အဲဒီလွတ်တော်မှာဘလို့ပြန်ပြီးတော့သုံးသပ်မလဲဆိုတာကိုတော့ဒီအိတ်အစိုးရကပြန်လဲစောင့်ကြည့်ရမယ်ချင်းနေပါနောက်ထပ်ကကြတော့အမဒီ daily 11ပေါ့နော်အသက်18နှစ်ပြည့်သူတိုင်းပေါ့နော်ကာဒစီတင်သွင်းခွင့်ကိုပြန်လဲသုံးသပ်ဖို့နဲ့အသက်25နှစ်ကျော်မှသာခွင့်ပြုသင့်တယ်ဆိုပြီးတော့လွတ်တယ်ကိုယ်စားလှယ်ကတင်ပြခဲ့တာပေါ့နော်ဒီကိစ္စကလည်းကားတင်သွင်းခွင့်ကိစ္စတွေပေါ့နော်မြန်မာနိုင်ငံမှာလည်းကားတွေကအရန်တော့များနေတာပါပဲပေါ့နော်အသက်18နှစ်ပြည့်ပြီတဲ့ကားတင်သွင်းခွင့်ပေးထားတဲ့မူရတဲ့ဖြစ်တဲ့မဖြစ်တဲ့ကိုပြန်လဲသုံးသက်တင်ပြီးတော့25နှစ်ကျော်မှသာခွင့်ပြုတင်နေဆိုတဲ့ဟာကိုပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းဦးကတင်ပြခဲ့တာဖြစ်ပါတယ်ရှင်ဒီကားတင်သွင်းခွင့်တွေကိုသူတို့ကန့်တတ်ဖို့ဒီလွှတ်တော်ကနေကိုယ်စားလှယ်တွေအစိုးတင်သွင်းနေရဆိုတာကလည်းဒီရန်ကုန်မြို့မှာဒီကားတွေအရန်များတဲ့ခါကျတော့ယင်ချက်ကားချက်လမ်းကျောချက်တဲ့ကိစ္စတွေကိုသူတို့ short ချခြင်းတဲ့သဘောပေါ့နော်အရှိန်မှာတော့ဒီယင်ကျောချက်တဲ့ပြဿနာကို short ချခြင်းတဲ့အတွက်ကာစီနိုတွေကိုတံမိုးမြှင့်လိုက်တာတွေရှိတယ်။ဒါပေမဲ့အဲ့ကိစ္စကဖြစ်တော့ဒီကန့်ကွက်မှုတွေအများကြီးရှိတဲ့အတွက်ဖြစ်မလာခဲ့ပါဘူး။အခုဒီမှာကတော့ဒီနောက်ထပ်ကိစ္စတစ်ခုပေါ့နော်။ဒီ session နှစ်ပြည့်သူတိုင်းကတစည်းတင်သွင်းခွင့်ကိုပြန်လဲသုံးသပ်ပြီးတော့25နှစ်ပြည့်မှသာခွင့်ပြုသင့်တယ်ဆိုတဲ့ကိစ္စကိုတော့ဒါလွှတ်တော်မှတစ်ခေါက်ပြန်ပြီးတော့တင်လာတဲ့ကိစ္စပေါ့နော်။ဒီပြီးတော့အရှိမှလည်းအများကြီးရှိခဲ့တယ်။ဒီကားတင်သွင်းခွင့်နဲ့ပတ်သက်ပြီးသူတို့ဒီလူတအူးကိုကားပါကင်ရှိမှသာကားတွေကိုတင်သွင်းခွင့်ရှိမယ်ရောင်းဝယ်ခွင့်ရှိမယ်ဆိုပြီးတော့ကိစ္စတွေလည်းရှိခဲ့တယ်ပေါ့နော်ဒီဟာတွေကတော့ဘလို့အတီးပြုတ်မလဲဆိုတာတော့မပြောတတ်သေးဘူးဒီမှာပြောထားတာကတော့မော်တော်ယာဉ်ဝယ်ယူမှုအသုံးပြုရမှာတဲ့ကားပါကင်ခွင့်ပြုမိတ်ကိုဂျပန်အမေရိကန်နိုင်ငံကြီးတွေမှာကျင့်သုံးဆောင်ရွက်လျက်ရှိပြီးတော့တဲ့မော်တော်ယာဉ်ဝယ်ယူအသုံးပြုသူတို့အနေနဲ့မိမိပိုင်ဆိုင်တဲ့ area အတွင်းမှာသာမော်တော်ယာဉ်ထားရှိရမယ်ဝယ်ယူသင့်တယ်ဆိုပြီးကားပါကင်ခွင့်ပြုမိတ်ကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဒုဝန်ကြီးဦးပွင့်စန်းကလည်းအဲ့ဒီဟာကိုသူ့အနေနဲ့လှုပ်ထားခဲ့တယ်ဆိုတာမျိုးကိုဒီမှာပြောဆိုမှုတွေတော့ရှိလာပါတယ်ရှင်။ဒါပေမဲ့အရင်ကလုပ်ခဲ့ဒီကားပါကင်ဆိုတာလည်းဒီဆက်လက်ပြီးတော့လှုပ်ဆောင်တာမတွေ့ရတော့ဘူးပေါ့နော်။ဟုတ်ပါတယ်။ဒါပေမဲ့သူတို့အမိတ်ကတော့ထုတ်ပြန်ခဲ့တယ်။ဒါပေမဲ့အောက်ချိန်မှာတော့ဒီအတန်လေးဘာမှသိမကြားတော့တဲ့အချိန်လေးပါ။နောက်တစ်ခုအမတို့ကတ်တွန်းလေးနဲ့ဟုတ်ကဲ့ပါရှင်။ဒီစီစဉ်လေးပိတ်ကမှာပေါ့နော်။ဒီမှာပေါ့နော်ကတ်တုန်းကတော့ဒီစံတော်ချိန်မှာ7:30မှာသူဖော်ပြထားတာပေါ့နော်။တရုတ်ကခေါင်းပေါင်းနဲ့သူကပထမဆုံးဘာပြောလဲဆိုတော့သူ့လက်ထဲမှာလည်းဒါပေါ့နော်တပင်ခုတ်တဲ့တပင်ခုတ်တဲ့ဟာယူကိုင်ထားရပေါ့နော်တော်ပထမပြောရဲခုတ်တယ်ကွာတဲ့နောက်တစ်ခါကျတော့ तू ညီတူးဆက်တစီနဲ့ तू မောင်းလာတယ်မောင်းလာပြီးတော့ तू တယ်ကွာဆိုပြောထားတယ်ဟုတ်ကဲ့နောက်တစ်ခုကဒီအိတ်ထဲမှာ तू ကအမ်ပြောရမယ်ဆိုဒေါ်လာတွေပြထားတာပေါ့နော်ဟုတ်တယ်အဲ့ဒါကိုကြတော့ဒါတရုတ်မဟုတ်တော့ခေါင်းပေါင်းနဲ့ပေါ့နော် तू ကတော့ခိုးတယ်ကွာဆိုပြီးတော့ပြောဆိုထားတာပါဟုတ်ကဲ့နောက်တစ်ခုကကြတော့ဒီဖျောင်းနိုင်မီးလေးကိုကိုင်ထားပြီးတော့လူမမြင်ရဘူး तू ကတော့ရောင်းတယ်ကွာဆိုပြီးတော့ပြောဆိုထားတာပါဟုတ်ကဲ့ရှင်နောက်တစ်ခုကမြန်မာဆိုတဲ့ပေါ့နော်ဒီတိုင်တိုင်မှာဒီပြောရမလို့စင်ရသားပေါ့နော်စင်တယောက်ကမိပြီးတော့ဂီတာတီးနေတယ်သူကတော့မွဲတယ်ကွာဆိုပြီးတော့သူဂီတာတီးနေပုံစံလေးကိုဒီကတော့ရှားစားတာစီကနေပြီးတော့တရုပ်ဖော်ထားတာပါဟုတ်ပါတယ်ဒါကတော့မြန်မာနိုင်ငံမှာလုပ်တဲ့အခြေအနေတွေပေါ့ခုတ်တယ်တူးတယ်ခိုးတယ်ရောင်းတယ်နောက်ဆုံးတော့မွဲသွားတယ်ဆိုတဲ့အခြေအနေကိုကတ်တွန်းဆရာကထိထိမိမိနဲ့တရုပ်ဖော်ထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီကတ်တွန်းလေးနဲ့ပဲဒီနေ့အစီအစဉ်ကိုရက်နားလိုက်ပါတယ်ရှင်ဒီဗီဒီယိုကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်